ကျွန်မအရှင်ကိုမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့အပူလိုက်များကြောက်လာမယ့်အခြေအနေကိုအိန္ဒိယဆွေးနေရတဲ့သတင်းဖြစ်ပါတယ်။အိန္ဒိယတွင်အခုနှစ်ရာသီအတွင်းအပူလိုက်များကြောက်တဲ့ရေများကိုမကြုံစဘူးကြုံရရပဲရှိရလို့အိန္ဒိယမိုလီဝက်တာ IMD ကတတိပေးခဲ့ပါတယ်။2020ခုနှစ်ဧပြီလကအိန္ဒိယရဲ့နေရာဒေသအများအပြားတွင်ပုံမှန်ထက်လွန်ခဲ့တဲ့အပူလိုက်များကြောက်နိုင်စေရှိရလို့IMD ကပြောကြားခဲ့ပါတယ်။ အပူလိုက်များကြောက်တဲ့နေရာများပုံမှန်မြင့်တက်လာတဲ့တန်တရာဟာစီးပွားရေးအထူးသဖြင့်လေယာဉ်လုပ်ငန်းမှာဝင်ငွေစာနယ်ဇင်းနှုန်းများကဥဆောင်နယ်ငွေကြေးဖောင်ပွားမှုနဲ့ပြည်သူ့ကျန်းမာရေးအခြေအနေများအတွက်ကြီးမားတဲ့ချေချာမှုဖြစ်ကြောင်းသတင်းများကဖော်ပြထားရလို့သိရပါတယ်ရှင်။